ဒီ3ချက်က coffee ကောင်းတစ်ခွက်အတွက်အရေးကြီးပါတယ် coffee ကောင်းတစ်ခွက်ရဖို့ကျွန်တော်တို့ဒီ espresso ပဲဖြစ်စေ americano ပဲဖြစ်စေ latte ပဲဖြစ်စေပေါ့နော် coffee ပါတဲ့မြည်သည့်မြည်နူးမဆိုဖြော်မယ်ဆိုလို့ရှိရင်ဒီ coffee ကောင်းတစ်ခွက်ဆိုတဲ့ဖြစ်လာဖို့အတွက်ဒီအခြေခံအချက်3ချက်ကအရေးပါတယ်ပေါ့နော်အဲ့ဒါပါလဲဆိုတော့နံပါတ်1က bean origin ပေါ့နော်ကျွန်တော်တို့ coffee ဖြော်မဲ့ coffee bean ရဲ့ origin သူ့ရဲ့မူလအစကဘယ်ကလာတာလဲဘယ် data ကလဲဘာမျိုးစိတ်ကိုသုံးထားလဲပေါ့နော် data ကွာသွားလို့ရှိရင်ကျွန်တော်အနမ်းရတာလေးကလည်းကွာသွားတယ်ဒီအတီကျူတွေကွာတာနဲ့ coffee တီးရဲ့ရင်းမဲ့မှုတွေရင်းမဲ့တဲ့ချိန်တွေကွာပြီးတော့ကျွန်တော်တို့ရဲ့ဒီသူ့ရဲ့အရသာကလည်းကျွန်တော်တို့ပြောင်းလဲမှုရှိနိုင်တယ်ပေါ့နော်အဲ့ဒီတော့ကြောင့်မလို့ဒီ bean origin ကလည်းနံပါတ်1အရေးကြီးတဲ့အချက်ပေါ့ပင်လယ်မြင့်နံပါတ်ထက်မြင့်တဲ့နေရာ coffee တွေပိုကောင်းတယ်ဘယ်လိုလဲဆိုတော့မဲ့တဲ့ချိန်ကဖြည်းဖြည်းချင်းမဲ့တာပေါ့နော်ဖြည်းချင်းမဲ့တဲ့အတွက်သူ့ရဲ့အရသာပို့ပြီးတော့ကောင်းတတ်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီ coffee bean origin ဘယ်ရလာတဲ့ဟာကိုရွေးမလဲပေါ့နောက်တစ်ခုကကျွန်တော်တို့ processing ပေါ့နော် coffee bean origin ကတော့ဟုတ်ပါပြီပိုကောင်းတဲ့ data ဟာကိုရွေးထားတယ်ပေါ့နော်အဲ့တော့ဘယ် processing ကိုရွေးမလဲပေါ့ processing ဘာ method နဲ့လုပ်ထားတာကိုရွေးမလဲဒီ bean profile ဘာတွေလဲအဲ့ဒီဟာပုံမူတည်ပြီးတော့ဘယ်ဟာအတွက်ဆိုလို့ရှိရင်ဘယ် processing method ကိုသုံးမလဲဆိုပြီးတော့ရွေးရတယ်ပေါ့နော် processing method ကလည်းဒီမှန်မှန်ကန်ကန်နဲ့တည်တည်ချာချာလုပ်ထားတဲ့ processing method တွေကိုရွေးဖို့လိုတယ်ပေါ့နော်နောက်ဆုံးတစ်ချက်ကတော့ဘာလဲဆိုတော့ဒီ roasting ပေါ့ floor တဲ့အဆင့်ပေါ့ floor တဲ့အဆင့်မှာရောဘယ်မျိုးအစားအတွက်ဆိုလို့ရှိရင်ဘယ် level ကိုသုံးမလဲပေါ့ဥပမာ light medium dark ရှိရယ် light ဆိုလို့ရှိရင်ဘယ်မှာသုံးမလဲ medium ဆိုလို့ရှိရင်ဘာအတွက်သုံးမလဲ dark ဆိုလို့ရှိရင်ဘာအတွက်သုံးမလဲဒါမှမဟုတ် medium နဲ့ dark နဲ့ကြားတဲ့ medium dark တို့ medium plus တို့ဆိုလို့ရှိရင်ဘာအတွက်သုံးမလဲပေါ့ roasting ကိုလည်းကိုက coffee ကောင်းတစ်ခွက်အတွက်ဘယ် roasting ကိုသုံးမလဲဆိုတဲ့အချက်ကလည်းရေးပါတယ်ပေါ့နော်တည်တည်ချာနဲ့မှန်မှန်ကန်လော်ထားတဲ့ bean တွေကိုရွေးဖို့လိုတယ်ပေါ့နော်ဒီ3ချက်ကတော့ဒီ coffee ကောင်းတစ်ခွက်ဖြစ်လာဖို့အတွက်စဉ်းစားရမယ့်အချက်ပေါ့နော်အဲ့တော့ coffee ကောင်းတစ်ခွက်ဖြစ်လာဖို့အခြေခံအဖြစ်ဒီ3ချက်ပေါ့နော်coffee bean origin ရဲ့ဒီ processing method ရဲ့ပြီးတော့ roasting ပဲပေါ့နော်အဲ့ဒီ3ချက်ကိုကြည့်ပြီးတော့ကျွန်တော်တို့ကဒီဆိုင်နေမှာပဲဖြစ်စီကိုယ့်ကိုတောက်ချင်တဲ့ခါပဲဖြစ်စီရွေးချယ်လို့ရတယ်ပေါ့နော်ဒီ coffee ကောင်းတစ်ခွက်အတွက်အရေးကြီးတဲ့3ချက်ကိုမျှဝေပေးတာပါကျေးဇူးတင်ပါတယ်